Hello, Puniro, hello, Chinio, Genio, Naliame. Eran Maluga or Punin Kanza, the Law Tamushida, Lupia at Tamushide, no Bora Bada Pierre at Tamushide, being Mangana de Aripia, Yayan at that Tishide, Joyon Jenkin, Yon Sha Jenkin, Yayan Gendre, area Basa Mashide, Piatina, particularly Nazar, Piata, Temia de Mandiari Tila, particular. A swan she di maniare tila lo pia hota ero di dina ne do ayen be ba da ne ma paripaka mashi de lo be pnya de lu dai wen ne ma le paripaka mashi na thong lai da ne pnya da san lai da diတရားတွေလူကြီးလူကောင်းဆန်လိုက်တာဒီလိုဖြစ်သွားတယ်ပြည့်တည်ရှိတဲ့ဘဝဒီနည်းနဲ့ပဲဘုန်းကြီးဘယ်နိုင်ငံရောက်ဒီနည်းနဲ့ပဲတင်ခဲ့ပြခဲ့ဟုတ်လားဟောခဲ့တာပဲဒီနည်းကိုပဲလက်ခံကြတာပဲဒီဟာကိုကြားလို့ရှိရင်9ရက်ပြောလည်းမကုန်ဘူး10ရက်ပြောလည်းမကုန်ဘူးတစ်လပြောလည်းမကုန်အဲ့တော့ပူပြီးတော့လေ့လာခြင်းစိတ်သင်ယူခြင်းစိတ်တွေများလာတယ်ယုံကြည်မှုဆိုတာတော့ကိုယုံကြည်လို့ယုံထားတာယုံကြည်ရုံဘာလို့ပဲယုံပြဿနာမရှိဘူးကိုယုံကြည်လို့ယုံထားတာပဲဒါပေမဲ့ယုံနဲ့မပြီးသေးဘူးအဲ့ဒီ၅ပါးသီလတွေကတစ်ခုဖောက်ဖြတ်ရင်နံပါတ်1ကိုစိတ်ပူရမယ်ကိုပူလောင်ရမယ်ဖောက်ပြန်တဲ့သူပူလောင်ရမယ်နံပါတ်2ကိုနဲ့ဆက်တဲ့သူတွေပူလောင်ဘာတစ်ခုမှမကောင်းတော့အဲ့တော့ဘုန်းကြီးပြောသလိုမြင်အောင်ပြောရင်ကိုယ်ပဝဉ္ဇမှာတခိုးရှိနေရင်အဲ့ဒီပဝဉ္ဇမငြိမ်းချမ်းဘူးဒါရှင်းကိုယ်ပဝဉ္ဇမှာတခိုးရှိနေရင်အဲ့ပဝဉ္ဇမငြိမ်းချမ်းဘူးကိုယ်ပဝဉ္ဇမှာဓမြတိုက်တဲ့သူရှိနေရင်အဲ့ပဝဉ္ဇမငြိမ်းချမ်းဘူးဒါရှင်းလေးပဲရိုးလေးပဲဒါ common sense လို့ခေါ်တာပေါ့တာမန်သိစဉ်အသိနဲ့ကိုသိနေတဲ့ကိစ္စဒါသိကြီးကျယ်တဲ့ကိစ္စတွေမဟုတ်အဲ့ဒါလို့ရိုးရှင်းတိကျခိုင်မာပြတ်သားတဲ့တရားတွေကိုဟောပေးနိုင်တယ်သင်ပေးနိုင်တယ်ဗုဒ္ဓလိုဘုရားရဲ့တပည့်လုပ်ပြီးမှတသက်လုံးရောင်းချနဲ့ကြီးလာဆိုအနာမသနာစရာကောင်းတက်တာကြီးညမကြီးတာလကားဆိုအဲ့ဒါပြောတာအဲ့တော့ဘုန်းကြီးတို့ကဗုဒ္ဓဘာသာလည်းဖြစ်ခြင်းဖြစ်ခွင့်ရတယ်ဗုဒ္ဓပေးမှန်တရားတွေကိုလည်းသိခွင့်ရလိုက်တဲ့အတွက်ကိုယ့်ကိုလည်းတတိရှိလာတယ်အယောင်ကိုယ့်ကိုစိတ်ကြည်နူးပြီးတော့အဲ့လိုကိုယ့်ကိုဂုဏ်ရှိတယ်လို့ခံစားရတော့ငါမှန်တရားတွေကိုသိပြီးတော့မှန်တရားတွေကိုဘယ်သူမှမထိခိုက်အောင်ပြောဆိုပေးနိုင်တယ်ဆိုတဲ့စိတ်လေးအဲ့ဒါလေးကတတိရှိလာစိတ်ထဲမှာတတိရှိရဆိုသူများကိုလူမိုက်လုပ်ဖို့တော့မဟုတ်ဘူးအဲ့လိုconfidence ခေါ်တာပေါ့မှန်ပြောရင်ခရိယန်တယောက်ကိုတော့ပြောလဲဒီတရားလူလက်ခံမှာပဲအဲ့တော့ဘုန်းကြီးတို့ကသူ့ယုံကြည်မှုကိုစွန့်ခိုင်းတာမဟုတ်ဘူး you can believe in whatever you want ဆိုဘုန်းကြီးပြောတယ် you can believe in whatever you want ဘာကိုပဲယုံခွင့်ရှိတယ်ဒါပေမဲ့don't kill don't take the lives of others don't lie ဒါလေနော်မလိမ်နဲ့သူများတမတနဲ့ don't commit sexual misconduct ကမေသူမိတ်ဆာသာမလုပ်နဲ့ကိုမမရရှိတဲ့နဲ့သူများမရကိုသွားပြီးတော့မပြစ်မှန်းနဲ့ကိုမမိမကာမပိုင်မိမကာမပိုင်ယောက်ျားရှိတဲ့သူများယောက်ျားကိုသွားမပြစ်မှန်းနဲ့ကာမပိုင်ဆိုရှိရင်မကျူးကျော်ရအောင်နိုင်ငံခြားမှာဘုန်းကြီးတွေ့ကြုံခဲ့ရတာကwhat about divorce ဆိုတော့မေးတော့ what about divorce တဲ့ question ပြဆဲတာနဲ့ပတ်သက်လို့ရောဘယ်လိုမြင်ပါသလဲနော် question ပြဆဲတာတော့မင်းတို့တရားဝင်ကို question ပြီးသားပြဆဲပြီးသားဆိုတော့ရတယ်လေသူနဲ့ကိုယ်နဲ့ပြဆဲပြီးသားပဲတရားဝင်ပြဆဲပြီးသားဆိုရင်တော့လေနောက်ထပ်ယောက်ျားလည်းနောက်ထပ်မိန်းမတယောက်ယူဝင်ရှိတယ်ယူနိုင်တယ်မိန်းမတယောက်ကလည်းနောက်ထပ်ယောက်ျားတယောက်ယူနိုင်တယ်ယူခြင်းစိတ်ရှိခဲ့တော့ပေါ့နော်ဒီလိုမျိုးဘုန်းကြီးတို့ရှင်းခဲ့ရတယ်ပြပမှာသူ့အကြောင်းနဲ့သူ့အကျိုးနဲ့အကုန်ပြည့်စုံပြီးသားစာပေကိုနှံ့ဖို့ဗုဒ္ဓပေးတဲ့စာပေကိုနှံ့ပရိယတ်တိပေါ့ပရိယတ်တိကိုနှံ့ဖို့ကြွန့်ကျင်မှုဒါပဲလို့အဲ့ဘုန်းကြီးတို့အဲ့ဒီပရိယတ်နဲ့ပရိပတ်နဲ့တွဲသွားနေတော့မှားစရာကိုမရှိတာ
ဒီကြမှာသိပ္ပံကလာပြီးတော့ reconfirm ပြန်လုပ်ပေးတယ်အဲ့ဒါကိုယ့်ကိုလည်းအဲ့ဒီတိုင်းဘုန်းကြီးပြောသလိုရှင်းရှင်းနားလည်နေပါကိုယ့်ကိုလည်း confident အပြည့်ရှိနေလိမ့်မယ်ဘယ်သူနဲ့စကားပြောခရိယာနဲ့ပဲပြောမွတ်စလင်နဲ့ပဲပြောအဲ့ဒါကိုအလေလန်းလို့ခေါ်တာတော့ဘယ်သူမှမထိခဲ့ဘူးအဲ့တော့ဘုန်းကြီးတို့ကသူများခံစားချက်ကိုလည်းနားလည်ပြီးသားပညာတတ်လူကြီးလူကောင်းဆန်သွားတယ်မြတ်မွတ်စလင်ယုံကြည်ကွာရတယ်ခရိယာယုံကြည်ကွာရတယ်ဒါပေမဲ့ငါးပါးသီလတော့မဖောက်ဖြစ်နဲ့ငါးပါးသီလဆိုတာသူတို့ငါးပါးသီလဆိုတော့ဘာသာရေးဆန်တဲ့ချက်ပါသမား don't lie ဒါတွေအင်္ဂလိပ်လိုပညာတတ်တွေဆိုအဲ့လိုတော့ပြောတဲ့နာ don't lie don't kill any sentient being don't lie don't commit sexual misconduct and don't take what is not a given ဒါငါးပါးသီလတဲ့ငါးပါးသီလပဲသူများကငါးပါးသီလဆိုတော့ချက်ပါတယ်နားလဲကြမှာနားလဲမှာအဲ့လိုမျိုးလေးငါးပါးသီလလို့မပြောဘဲနဲ့သူများတမတနဲ့ကွာသူစမကိုနဲ့ကွာလိမ်မပြောနဲ့ကွာကာမဂုဏ်မမောက်မပြစ်မှားနဲ့ကွာအယက်သေးစားတမရေးမှတပါလုံကျူးမတောင်းနဲ့ကွာဒီလိုဒါဆိုတာလူတိုင်းလူပဝဉ္ဇဉ်မှာဒါလုံးဝလိုတဲ့ကိစ္စဗမာလိုပြောလဲဒါလူပဝဉ္ဇဉ်မှာတကယ်လိုတော့ကွာအဲ့ဒါလေးကိုတော့မကျွလွန်နဲ့ယုံကြည်တာတော့ဘဲယုံကွာမင်းအမေစိတ်ကူးနဲ့ယုံနေယုံကွာဒီကြမှာဘာသာမဲ့တွေရှိသေးတယ်ဘာသာမဲ့လည်းမဲ့ကွာအဲ့ဒါတော့မလုံးနဲ့ဒီလိုလာမယ်မလုံးနဲ့ခုနလိုပဲဘုန်းကြီးပြောလို့တက်သိပြလို့လွယ်လေးကိုယ်ပဝဉ္ဇဉ်မှာတခိုးရှိနေမငြိမ်းချမ်းမှုကွာအဲ့ပဝဉ္ဇဉ်ကကိုယ်ပဝဉ္ဇဉ်မှာဓမြရှိနေမငြိမ်းချမ်းမှုကွာကိုယ်ပဝဉ္ဇဉ်မှာလိန်ပြောတဲ့သူတွေရှိရင်မငြိမ်းချမ်းမှုကွာအခုပဝဉ္ဇဉ်မှာသူများတက်တတ်တဲ့သူတွေရှိရင်မငြိမ်းချမ်းမှုကွာကိုယ်ပဝဉ္ဇဉ်မှာကာမဂုဏ်စော်ကားတဲ့သူတွေရှိရင်ကာမဂုဏ်မောင်မားတတ်တဲ့သူတွေရှိမငြိမ်းချမ်းမှုကွာကိုယ်ပဝဉ္ဇဉ်မှာတေရဲတောက်တတ်တဲ့သူတွေဘိမန်းကစောသုံးတတ်တဲ့သူတွေရှိမငြိမ်းချမ်းမှုကွာအဲ့ငါးပါးသီလအဲ့ဒါကိုပဲဗုဒ္ဓသင်ပေးတာပြီးတော့ပိဿုပန်တဲ့နေကွာအဲ့ဒါကြတော့ရှင်းသွားပြီကိုသိပ္ပံပဲကိုကူးလာပြီဒီပိဿုပန်တဲ့နေကွာပိဿုပန်ဖြစ်ခိုက်တဲ့ကိုသာသတိထားနေကွာအဲ့ဒါဝိပဿနာရောက်သွားပြီဗျာဒီနှစ်ခုသာနေသွားနော်ဗုဒ္ဓဘာသာဖြစ်ခြင်းဖြစ်မဖြစ်ခြင်းနေဘာမှအရေးမကြီးဘူးဖြစ်နေလည်းပဲဓမ္မပါရင်လကားပဲမဖြစ်နေလည်းဓမ္မပါရင်လကားပဲဝါသီလနဲ့ပိဿုပန်ဖြစ်ခိုက်တဲ့နေတဲ့အတားရှင်းတဲ့တရားအားကိုရှင်းတယ်ဘုန်းကြီးကတော့တရားကိုကျင့်သမားတရားကိုပြောသမားတရားကျင့်တော့အားပေးသမားဆိုတော့မနေ့ကမိမိုးကလေးကတော့လက်မရရောက်လာအဲ့ဒါလေးပဲပြောပြတာပြောပြတော့လူများများလုံးကသာဇတဖြစ်နေတော့စိတ်ကြည်နူးရတာပေါ့ယောက်ျားမရနားထောင်ယောက်ျားထားသွားယောက်ျားနားထောင်မရထားသွားအဲ့လိုကြီးတော့အဆင်မပြေဘူးသူတို့မျိုးလုံးကသာဇတဖြစ်နေနောက်ကသူမျိုးသားလည်းနောက်ကနေသူနားလဲပြီးတော့တဘောပေါက်ပြီးတော့လိုက်ထောက်ခံနေတယ်အဲ့တော့ဘုန်းကြီးပြောတာဘာသာရေးစကားမဟုတ်တော့တကယ်ကိုလက်တွေ့လူလောကကြီးအကျိုးရှိစေမယ့်စကားဖြစ်သွားတယ်အဲ့ဒီစကားကိုပဲဘုရားပြောခဲ့တာပဲဘုရားမိန့်ခဲ့တာအဲ့ဒီစကားကိုပဲဘုန်းကြီးပြန်ပြောပြတာသိကျက်တည်ရှိတယ်အဲ့ဒါတွေသိခွင့်မရဘူးအဲ့ဒါတွေကိုမသိဘူးမသိဘဲနဲ့လူဖြစ်နေတယ်ဆိုရင်တော့အဲ့ဒါတော်တော်ကြီးကိုအကျိုးနည်းပါတယ်အဲ့ဒါကြောင့်ဘုန်းကြီးက OGM ဆိုပြီးတော့တည်တံ့အဖွဲ့အစည်းလေးနဲ့မိသားစုတွေလေးတည်ထောင်ပြီးတော့အည်သွေးတွေမြင့်ပေးနေအဲ့တော့ပြောက်တော့ဝင်လာရင်တော့ပြောက်တော့ပဲတက်လိုက်မတက်လိုက်အနှောက်အယှက်ကလည်းဖြစ်သေးတယ်တော့ကြနေလှုပ်လိုက်မလှုပ်လိုက်တော့ကြလဲတောင်ယူဆမြောက်ယူဆကြလို့ယူဆလိုက်အဲ့ဒါအင်တန်အနှောက်အယှက်များဘာဖြစ်လဲတော့သူမှစက်တင်မကြသေးဘူးဆိုတာပြောနေတာစက်တင်မကြသေးဘူးသူကထုံးစံတိုင်းပဲရှိသေးတယ်လို့ဆိုကြတယ်ဟောဒီတိုင်းကိုနားလဲမှာဒီငါးပါးသီလနော်မဖောက်ဖြစ်နဲ့ကွာထိန်ကွာပြင်ပစ္စုပန်ဖြစ်ခိုက်တိုင်းကြည့်ကွာအဲ့တော့ဖြစ်နိုင်ရင်တော့တိတိကျကျလို့တော့ regular meditation လုပ်ကွာမနေ့တိုင်းခုလို့အဲ့တော့ regular လုပ်တော့မယ်ဆိုတော့မင်းဝင်တဲ့ထွက်တဲ့မင်းစိတ်ထားကွာဒါလည်းပဲပြောလို့ရတာပဲနော်မင်းဝင်တဲ့မင်းထွက်တဲ့မင်းစိတ်ထားကွာမင်းဝင်တဲ့မင်းထွက်တဲ့မင်းစိတ်ကလေးကတ်ထားတာဘာမှမှားလို့လဲကွာဒါချင်းချင်းနေနော်ကိုယ်တငယ်ချင်းတွေစကားပြောပြကြပြီဆိုရင်အဲ့လိုပြောရမယ်အဲ့လိုပြောပြရမယ်ဒါသာသနာပြုအည်သွေးပဲအဲ့တော့ဘာမှမှားလို့လဲကွာကိုယ်ဝင်တဲ့ကိုယ်ထွက်တဲ့ကိုယ်ထိုင်ရှုတာဟ
or me elo shune be so yangwa when the leo deep is open, when the deep is open, trataglity. Medically, but Pinya data so in the present money there, Kukama the chozo that if you're like going to Mavi, choose here when if you're like in the present money there. Your mind is at the present. Think a present money there. I look present illusion. Oh no, my young lady pity or the look. So think the Liga, Chetore. OGM Garo, Tony Nanella Mwimula Vero, Toroji, a Yewala Wavi. About Ponia, the pure Dhamma, but Dhamma Mitazu Lilo, but the Tony that the OGM Ganga, Bodro Chatadamo, Dhamma Mitazu Lilo, Ditamani Pianiame, Dita OGM Mitazu when I had the Diade in Niame. Pshana and Tumiale Pshambiama Didiave. And I went out and I built a locora. Ero meme, no so gong like Uraba the Loch Union, Bodaba the Lochinum, Lochin and Nibo, Pama Jim Jibo. No. And I blocked the Bora Gidas at 10 shagarabe. Ronava Dilaro, Ericuna, Miatamatane, to some cornet, Lama Pione, and Gamago Masogama Momane, and they a year paying you pay Mary Madone. Era Elone, Lugua Yidwe Shiva, Lugua Yidwe Shiva. Ero meme Janaro Yonji Yomagua, Yazobiale Mayoa Ulu Pitaram Shiva. The Peter Pisopan needed Pisopan needed Semiendo, Pisopan dead and Negua, a Pisopan went a little Manade Pomali, Lomaloke, Ayatata Jin, Pina and Bama Masaga Madoke, Yanalite, or bien Yanago Matene, Yadide. And I'm a menalite and a book on a Bopalonga and say landlord. A no HMUDune, Pian Apio, Namanilla Jaumo yet. Pony Aya when no Namanilla really sort of balo tenare. And Loga John Darama, I never named Pian Apio dollars to a badira. Namanilla will Pian Apio as a drawing mian whatever. So the city menalita, your lands out there, say the lando, being. Then I am 7 love, she says, Sabio, 7 love, she says. There's no now option say a regular lonely. Hello, lonely, Oh no, yet memory, my son show my boy. Now you well loaded, Nathan regular sit on the load out there. Oh no, memory, my son show my boy. I would the OGM and made me a poet. And the guy who didn't feel anybody. The day I took the cigar. No, because of that, none in Niva Yala. None in Niva Law, yes, or else. Manyani Goni did as I had a party. No one says a Kobe, the Chokobe, Kusakara is a mania, Yogi. Good doy no hero to Temado do Danceno. To those in the Manyani to Goni did it. Aeroponi Bionida, Dama, a city of Biobina. About that pure as a Gaopian, Piopia, reconfirm Pian Lobede. Era my tape and need her. Everything's perfect. Go there. Can you die? Everything's perfect. What I'm teaching is that perfect because I taught. I'm teaching as the Buddha taught. Buddha then the and also at the same time I'm practicing the chain I'm practicing as the Buddha taught. And the way that I teach is the way that I practice. The way that I teach is the way that I practice. No, so this is the way called middle moderation. It doesn't disturb any religion, any ethnic background, any culture, any civilization. And if you're a human being, if you're truly human being, may I lose that.
You have to value these Dhamma, Eri Dhamma Reho, Dhammutame. You have to value these Dhamma taught by the Buddha because these are the way that we have to practice. Da ngaro jeme, lanse me. The English loပြောတယ်ဆိုတာကြိုက်လုံးလို့မဟုတ်ဘူးခဏခဏဖွင့်သွားဒီအခါမှာအင်္ဂလိပ်လိုပြောလဲရတာပို့ပြီးတော့ဓမ္မတွေကကြည်လင်သွားတယ်လို့ထင်တယ်နော်မြန်မာဆိုရင်အစင်လာနဲ့ရောနေတယ်သူ့စင်လာနဲ့ရောနေတော့ကြောက်နာဝဖြစ်နေဒီခု OGM မိသားစုလိုလေးမွေးတယ်ဆိုလဲအဲ့ဒါပါတယ်ဘုန်းကြီးတတ်တတ်လေးတီးတန့်လေးဓမ္မမိသားစုလေးဓမ္မအကြောင်းတွေကြီးသိနေရမယ်ဟိုပြဲလဲရမွေးလိုက်ရင်တောင်သွားမြောက်သွားတောင်ဟာမြောက်သေးလားမြောက်ကဟာတောင်သေးလားဆိုရင်အဲ့ဒါကဘုန်းကြီးကြာရင်မျက်စိနောက်လာဟိုခဏခဏပြောတယ်ဘုန်းကြီးကဗမာပြည်မွေးတာမလို့ဗမာပြည်မှာမွေးတဲ့ဘုန်းကြီးဒါပေမဲ့နိုင်ငံသားနဲ့အတွေ့များတာနိုင်ငံသားနဲ့တွေ့များလဲအလာဘတန်လာဘဝင်ဒီတရားနဲ့တွေ့များအဲ့ဒါကြောင့်ပဲအင်္ဂလိပ်လိုက10အုပ်လောက်စာအုပ်တွေရေးပြကုန်တာအဲ့ဒါဘုန်းကြီးရေးတဲ့စာအုပ်တွေတော်တော်များများဒါဗုဒ္ဓဘာသာစာအုပ်မဟုတ်ဘူးလို့တော့ပြောကြတယ်တချို့နိုင်ငံသားတွေဒါ philosophy စာအုပ်လို့ဒီလိုပြောကြတယ်ဘာလို့ဗုဒ္ဓဘာသာအကြောင်းပြောထားတာထက်ဒီဓမ္မအကြောင်းတွေပြောတာများတယ်ဘုန်းကြီးရေးတဲ့စာအုပ်တိုင်းမှာပေါ့ဒါကြောင့်မြန်မာတော်မှနိုင်ငံတကာအတွေ့အထိရှိတဲ့ပညာတတ်တွေဖိုက်မှာအဲ့စာအုပ်ကပိုကျက်တည်ရှိမှာအဲ့လိုဘဝနဲ့အစင်လာတိုင်းဆိုရင်တော့စာအုပ်ကိုလေးလာဖို့ဩဝါဒရအောင်တော့ပဲဖတ်မှာပဲအနှစ်သာရရောက်မှာမဟုတ်အခုဒီ10ပါးเนาะဘုန်းကြီးပြောတယ်5ပါးကတော့ဒါ permanent ပဲအမြဲထင်ရမယ်ဒါကိုနေဆသီလလို့ခေါ်တယ်လောကဝေဇသီလလို့လည်းခေါ်တယ်လောကသတ်မှတ်တဲ့အပြစ်တွေအဲ့ဒီမှာကိုပါသီလတို့ဘာလို့ဆိုတာတော့အစင်လာနဲ့ဆန်သွားတာပေါ့ထိန်ကျင်လဲမြတ်စွာဘုရားကိုယ်တိုင်မိန့်တာလေထိန်လို့ရောမှားသလားဆိုတော့လေမမှားဘူးဒါပေမဲ့သတိထားဖို့လိုတယ်အဲ့ဒါတွေထိန်တဲ့ကတကယ်ပဲပြည့်စုံရဲ့လားငါးပါးသီလတော့ sorry ပဲလုံးဝဖောက်ပြန်မှုမရှိဘူးအဲ့ငါးပါးသီလဖောက်ပြန်ခြင်းဟာလူရည်တွေဆုံးရှုံးနေမယ်ခုနလိုဘုန်းကြီးပြောသလိုလေစဉ်းစားကြည့်ကိုယ်ပဝန်းကျင်မှာသူများတက်တဲ့ကောင်ရှိနေဘလို့မှမငြိမ်ချမ်းဘူးလူလောကကြီးလှုပ်ရှားတယ်ငြိမ်ချမ်းမှုမရှိဘူးသူများဥစ္စာခိုးတဲ့တခိုးတွေရှိနေတယ်မငြိမ်ချမ်းဘူးအဲ့လိုလေးစဉ်းစားသွားရင်တော့အဖြေရှင်းတယ်ဒါကြောင့် the 5 precepts is the way that keep the society peaceful and safe and secure when it is practiced. But even if you believe in a religion, even if you believe in a religion, if you do not follow these 5 ethics, then you will not be peaceful. And by that,ဒီ၅ပါးတဲ့တစ်ခုခုကိုချိုးဖောက်မယ်လို့သုံးရင်3ခု4ခု5ခုလုံးချိုးဖောက်ပြီဆိုရင်အဲ့ဒါမင်းလည်းမငြိမ်ချမ်းဘူးမင်းဘာသာယုံထားတာအဲ့ဒါတော့ကောင်းမြတ်တဲ့တရားတွေအဲ့ဒါတော့တိကျပြီးတော့ခိုင်မာတဲ့တရားဘုန်းကြီးကြည်ညိုတာအဲ့ဒါပဲအတရားတွေကိုကိုယ်တိုင်ကကြည်ညိုတယ်နောက်ကိုယ်တိုင်ကတန်ခါအည်သွေးနဲ့နေတယ်ကိုယ်ပိုက်ထဲမှာကတရားတွေရှိပြီဆိုမှတော့ကိုယ်ပိုက်ထဲမှာဗုဒ္ဓလည်းရှိပြီပေါ့အဲ့တော့ဘုန်းကြီးမှာယန္နာ3ပါးအထုတရဏဂုံယူစရာမလိုကိုယ်မှာကိုအနေတိုင်းအမြဲတမ်းရှိနေတယ်အချိန်တိုင်းရှိနေအဲ့ဒီကြမှာဗုဒ္ဓတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိတန်ခါအဲ့လိုဖြစ်တာကိုယ်တိုင်ကတန်ခါရည်သွေးနဲ့ပြည့်စုံနေတယ်ကိုယ်ပိုက်ထဲမှာအဲ့တရားအစစ်တွေရှိတယ်အဲ့တရားအစစ်တွေဆိုဗုဒ္ဓသင်ပေးတာပေါ့ဗုဒ္ဓသင်ပေးတဲ့တရားအစစ်တွေရှိမှတော့ဗုဒ္ဓလည်းပိုက်ထဲရှိပြီပေါ့အစစ်ကိုယ်စိတ်ထဲမှာအဲ့လိုကိုဖြစ်နေရမယ်အဲ့တော့ကိုမဘာဖြစ်လဲဘုန်းကြီးရဲ့ကိုယ်ရ confidence ပေါ့ယုံကြည်မှုအပြည့်ရှိတယ်ယုံကြည်မှုဆို confidence နဲ့ faith နဲ့မတူ faith က negative ဆန်တယ်faith ဆိုယုံကြည်မှုကသူဘာသာရေးကိုဒီ confidence ဆိုတာတော့ပညာတတ်ဆန်တယ်ပြောရမှာပေါ့
ဒါကြောင့်မို့ဒီစကားပြောတဲ့အခါမှာအခုဒီလှုပ်ကြီးကန်ကြီးလှုပ်ကြတဲ့သူတွေနိုင်ငံတကာနဲ့ချိတ်ဆက်လုပ်တဲ့ဆိုသိတယ်။ confidence ရှိအောင်ဘယ်လိုနေရမလဲဆိုတာအဲ့လိုလေးဘုန်းကြီးကအမှန်ပြောရင်တော့ကိုယ်ပရိသတ်ကိုတပည့်သွေးသားတွေအဲ့လိုလေးကြည်ပြီးတော့ရှင်းနေသေးကြလို့တိတ္တဓမ္မမိသားစုဆိုပြီးတော့မွေးမြူနေတာဒီပစ္စုပန်နေဆိုတာလည်းပဲအထူးကြီးမဟုတ်ဘူးအဲ့ဒီဝင်တဲ့ထွက်တဲ့ကိုသိနေလမ်းလျှောက်တဲ့ကခြေတော်နဲ့မြေကြီးနဲ့ထိတိုင်းတတိတဲ့ထိနေတတိတဲ့သိနေအဲ့ဒါပစ္စုပန်ပဲအဲ့ဒီ၅ပါးသီလလည်းကိုယ်မှာပြည့်စုံကျင့်ထားပြီးဖောက်ပြန်တာမတွေ့ရဘူးဒီပစ္စုပန်နေနည်းရလည်းနေတတ်ပြီဆိုရင်ကိုယ့်ကိုသိပါလိမ့်မယ်စိတ်ချမ်းသာလားတွတ်တူကိုလိုချမ်းသာတယ်မက confidence ပါရှိနေကိုယ်မှာတတိပေါ့ confidence ကဒီနေရာမှာတော့တတိနဲ့ပို့ပြီးတော့စီလျော်မယ်လို့ထင်ပါတယ်တတိရှိရဆိုမလို့မယူရဲ့တတိမျိုးမဟုတ်ဘဲနဲ့ကိုကျင့်စဉ်နဲ့ကိုသိထားတဲ့အတိပေါ်မှာယုံကြည်မှုရှိတယ်အဲဒါကြောင့်ဗုဒ္ဓရှိစဉ်ကဒီတော်ထဲမှာတရားအထုတ်နေတဲ့အတ္တကရမပါတယ်ဆရာတော်ပါ30လောက်အထုတ်နေကြတယ်ဆရာတော်ကြီးတပါအကြီးဆုံးဆရာတော်ကြီးဩဝါဒခံပြီးတော့တော်ထဲမှာမြတ်စွာဘုရားနဲ့ကမ္မထန်နေယူဒီနေ့ရစပြီးတော့ငါတို့စကားမပြောဘဲနဲ့အထုတ်ကြမယ်ကွာလို့ဆိုပြီးတော့လက်ပြလက်ွယ်မှာဥပုပ်ပြင်းကြမှာစကားပြောကြမယ်ဆိုအဲ့လိုဒိဋ္ဌံပြီးအထုတ်ကြတော့တောကြီးတော့ကြားလာဆွဲတယ်ညအဲ့တို့ကဒိဋ္ဌံထားကြတဲ့စကားမပြောပဲအထုတ်ကြမယ်ကွာလက်ပြလက်ွယ်ဥပုပ်နေကြမှာဥပုပ်ပြင်းနဲ့တွေးကြမယ်ဒါမပြောကြဘူးတော်တိကြတယ်ဘုန်းကြီးအဲ့ဒါမျိုးကြီးကြီးညိုတယ်မပြောစကားမပြောတဲ့အကျင့်တော့မကျင့်ကောင်းဘူးဝစီဘိတ်ဆိုပြီးတော့ဒါမဲ့တော့လက်ပြလက်ွယ်မှာတော့တွေးကြမယ်ကျန်တဲ့ချိန်တော့တရားအထုတ်ပြတ်မှာဆိုလို့စကားမပြောကြနဲ့လက်ပြလက်ွယ်မှာဆုံးကြမယ်ဆရာတော်ကြီးရဲ့ဩဝါဒပေးတာအဲ့လိုနဲ့အထုတ်ကြအဲ့တော့ကြွဲကြလာဆွဲတယ်ဒါမဲ့သူတို့ကစကားမပြောကြနဲ့ကွာလို့ပြောတာဆရာတော်ကြီးဩဝါဒလေသိနာထောင်တယ်မှန်လဲသူကတရားအထုတ်ရတာပြက်တာကိုဘုန်းကြီးဆိုစောပိုင်းတော့ဘုန်းကြီးစီမှာဆုံးခံလိုက်လေဆုံးခံပြလိုက်နေတဲ့ဒါကဥညွတ်မောင်းဆိုရှိတဲ့ဒီရွာထဲမှာခုဘုန်းကြီးနေတဲ့ခေါ်စကားကသူ့ရဲ့သားလေးကစကားမပြောတတ်ဘူးကိုချွေအလို့ခေါ်တယ်သူတို့ဒီမှာတော့ဖူအလို့ခေါ်တယ်စကားမပြောတတ်ဘူးသူ့ဖိနဲ့သူကလိုက်လာနောက်ပိုင်းကျတော့ဘုန်းကြီးကသူ့ဖေးပါလာရင်စကားပြောရသေးတယ်လှုပ်ရှုပ်တယ်ဆိုပြီးတော့အဲ့ဒါကိုညမောင်မလိုက်နဲ့တော့ဖိုးကလိုက်ပါစေဆိုပြီးတော့ဖိုးကနဲ့နေရတာဒါစိတ်ချမ်းသာတယ်စကားလည်းမပြောတတ်ဘူးခိုင်းရင်လည်းပစ္စုပန်တဲ့တယ်ပဲခိုင်းလို့ရတယ်မနဲ့ဖြန်စားကြိုးခိုင်းတယ်လို့မရဒီနေ့စာပဲခိုင်းလို့ရအလန့်ချီရနဲ့ပြောရတယ်ဘုန်းကြီးအဲ့လိုကိုဖြတ်တန်းခဲ့သေးတာစကားမပြောဝစီဘိတ်ကိုနေတာမဟုတ်ဒီတရားအထုတ်နေချိန်မှာစကားပြောရင်တော့တမာတိပြတ်တယ်ဝစီဘိတ်ကတော့မနေကောင်းဘူးဝိနည်းနဲ့မညီဘူးတော့အဲ့ဒါလို့နဲ့သူတို့ကစကားမပြောရဘူးပြညတ်ထားတော့ညကိုကြားဆွဲတယ်ကြားလာဆွဲတော့ပါသွားလိုက်တော့လက်ပြနေထိုင်လိုက်တော့ရော့နေတန်ကားတွေကဟဲ့ဆရာတော်ကြီးကဘယ်လိုဖြစ်တော့တန်ကားတွေဟိုတို့တရင်သုံးပေါ်တွေရော့နေပါတယ်ဓမ္မဗျာညကြားလာဆွဲပါတယ်ဗျာဒါလေးကိုလည်းကမှဘယ်နှခုနဘုန်းကြီးသိပ္ပံသူတေသနာနဲ့တွဲပြောဖို့အလကားမပါနဲ့ညကြားလာဆွဲတယ်ဗျာအဲ့တော့ကြားဆွဲတော့ပပသွားတယ်ဗျာကိုတော်တွေနင်တို့အဲ့လိုကြီးတော့မနေနဲ့လေကြားဆွဲရင်တော့လေနည်းနည်းတန်ပေးမှာပေါ့ဆရာတော်ကြီးရဲ့အဲ့ဒီမှာဆရာတော်ကြီးဟောတယ်လေအသေးနာထောင်ကြတယ်သူတို့တန်ပေးမှာပေါ့ဆိုအဲ့ဒါနဲ့ဓမ္မဗျာဆိုညကြတော့လာဆွဲပါရောဆွဲတဲ့ခါကျတော့ကြားဆွဲပါလေဆိုပြီးတော့ကိုတော်ကအော်တဲ့ခါကျတော့ထားလိုက်တယ်
just where the little Biamakuga, the out the aton. Any just where the Guruale, the job beside him, Abe, just where Billy, just where my opposite any young fellow Yama Miara, no, Edalia and Namuna use Yagone, just where we, just where my opposite a young fellow Miaro. Pero para tu peso pante au me juda ni de edi Guru, Jabs at a bag or a Guru. Dane just where the Luro to a Swagger or a Colon a teatro dunia gunia twella, Tala Jare, do you a swear or Sierra. Shout about it. Jale Swedoro, Dualem Chobi Melu Bieda, well, Yanda Yano, Bezadet Trebido. And then Sierra line in the Lord of Library. Eh, in the Peva Lugada, no, Pony Edaria, say them at the Gabu Kanagara to Titi Kakako Shigere, go to Johnny. Eh, say they never Yambua or Shendana at a point. But to just where a chamber, no? Lower Jose Swings a Melau. The Bishop over that we should need a somebody was just where to just where Mother Shemile, Baloma Maloma Mamia, they Maveda about if you just amave. Nalen Najanebo. Having a Bishop and Tetekun, the Gago Nida, no? A Bishop and Tetemago Nida, when the Totago sector, we are sure ya. Sure Gajaro. Jaga Mune Chima, no, Savio Mune Chima, Dodavan, Shepare, no, Dilumu de Yazoda, the Dokari Pera, the Atoye, the Gego Pit, the Jomu Bodo Dolly Melopane, Pony Canana, Pura Eda. Era Sare Yamunia Diago de Chachim Lagelo. Sare Yarodua, no so the go lonely Sabi or Yanda go pit or a Sierra, no? Jabs at Tema, Yanda pit to the Atodua. And I am the yellow Jola and Tom Bian, Yao Bian, Sadi, Biano Nemesa. Go Bishop and Denny on the time. And a Bishop and Denny is a mega desabe. Not this one, Bishop and Denny, a mega desabe. Any data, I am Shivan Delum, your Pega Ayunga Duka Desave. This are born in when that was the vessel, no, when that was the wire that Rubecana, a Rubecana di Duka Desave. No, Tibega Tiniraga, Bishop and Teniraga, Mega Desave. No, that's an Abashi, this an Abashi, the Muria des a Lulu Bere. The Muria des a Lulu Belushi, Nirora, Doka Choda, the John Bay, Joa Choda. And a John Belly, Joe Choda, the neighbor man, Nirora de Savito. And a Jana Machipe Benny Roma. And logo, shooting. The Yamlo, Doga went at the good way at a pony a mere senior, Jasa, Kanyare, Guru, Matuka, Masudi, Pony Elo Senior. Jabs at Tema, Atoya, Jasa, Kanyane, Ato de Guru, Matuka, Masudi, Pony Elo Senior, Mido, no Atod, Yausa, Doro Atobari. Now the Cho Kujaro Adulu in area Chogo in Momshiro. The Garaga Dona Elena, the Maba Wenzalo, it's single Atolo Yareponi. I do a lama sola, lama solo with the Kali language when Atowar. Language when Tayane. Edalu Atobar, Era would they bang up, do it. Dilumu Ato Chinja, Makuna, Pony Dalio. Guided but don't I lena or queneva, no? Kuna point immediately. Meditation, mindfulness meditation based intervention improve pain symptomology across a wide spectrum of the pain related disorder, No? The deeper turn they are when they to the Gazavi or the Titayu. Children in a tea, the Tinerago, the deep tie I took in the three tired I took in the Doka wait and I net, Doka wait and I, Doka wait and I said, people are there, say, the day, would JJ Bian, that does it, that little bang do that. Doka wait and I, Doka wait and I said, people are the same they do. JJ Bian, that does it, buddy. That they by do it. Erakunaga Kuroa, not just where we were. Joe Allah loaded Island and Sodoria Janda people with I Bazate Swaggeria, they be.
Bama atole but to the real Bimian and Tale, Sarah light the Tale, the Gajale, Jazz with Melonoga light or let Lanabo. I did a cold night and Miko Hoga Congubido. I do Anna and a cold night of Sarah in the Malina, okay, Guru. Narula done and a mirror light be the sunshine the gua, mean the demon loss in a hay, Sarah Yamma, mean the demon loss in a hay. To a 3 no? Sarah ye 3 melos in a hay or Kudimalebe, they bangale, reconfirm Janlotare. The mindfulness based intervention, mindfulness based intervention improved as pain symptomology, wide spectrum of the pain related disorder. Pain related disorders are Doka Nebata Bido Pipolare, Gazengalia Pinade, Mumman and Say and a Doka Kandala and Sidia, Mumman and Say Bolare, Bowman Modo. Era pain related disorder look on it. Dago Tepang and a tapido confirmation bait hare. Boda ya Janza Male, Eddie Doka with an Ajabs at a Majasa Kanyara Chindoma. Matu Mara Shugo Shuma Pime, a later, not the Hatayan and Miao, the Alongi. Thou shall go practice lonima. Jari Namia lonely gone. No, somebody they may Raguna Pony so Pogre, Lurenga, Teja Yama, they may Lutini de Chero. Pa Mamma Senzane, Padu Joma Lema Senzane, Kova good done and the mere Bishop Bantene only. Era good baby. I don't remember to do Chucho era about the day mother that day. A Kuria go legend and Jalota will do it. Kuna Tiara Jabazatema Ato the Pony Gorango, Titi Kai Sidema Kanagera, or Dolera Jasa Kanara Chintidoma, the Dilemma Shulo, the Golonsa Bida Kamayanda, Pidore, Lo Sarema, Shiva. Eroponiro di Yoyo Ato de Chema, Huna Jena Lady, Huna Buddha Lady, Dina, Auna Lady Ero. Eddie Jabazatema Jasa Kana Atore Guru, Chinim Sudi, Elo never pony, the Dodan Doka with Nari, Elone Job Shat, the Kudivajalo Tebanga Duilaro. The say Ato Nali, I Doka and Doka John Pilla, the says they and Yay live. To the Dia Divamane now. O Doka ono the land and Emma Boudwa. The Shida Doka were Sishuniro. Era Pony who guided Pila and Piola and Avati La Mapopiamane, Udava the Leco, Young Young Geneva, Bama Jim Jivabu, Navati La Mapopiamane, being Pesop and Tenny on Josa Neva, a good Ludia Atolo, Tuila Doka Winari Uleve, Jabazatema Doma, La, a they can be Bama Piamio Madombia Menet, Ato Dore Gurolo, Dodan Doka Lidigo. Jabazatema Jaza Kane Ato de Guro, Kanare Doka Karimasode Buzo, Goago Abe Bido Atoba. Eloso, they are a Turia, they Mijalabu, no Jala Lim. Era Young Ponia, go to Vidi, Dong Young Mayo, or made Madwaze Genomo. Jealous Pilum ho, no era let you a mad at only jealous Pizza by John Mamshi, the women, it will show to I. The Chone Lila, then you are more dead. Say the Mari Madiu, who are Lila hold the lower, dear Lila hold the lower, delusion in it. And he hold the lower Bama Mahola and also Aguya Bamshi pitted. Who are Lulu Dialone. Area Jomulo Ponya, the OGM Pony Goranga Danga, ye doing a piece on knee. By here, Dama a city. Eddie Patanga, ye doing a Dama a sickle, Paya, Pani Bigger, Erayana Domba, so Mavitima. Okay, Namani Lolly, Ametona, Namani Sotona, Lena, Ineton's a combination, not that. Namani Lolly tattoo at home. China
တဲ့အခါတော့အဲ့လို relax ဖြစ်နေဖို့လိုပါတယ်တောင်းတတလေးဖြစ်နေပါစေခန္ဓာကိုယ်ထဲမှာဘယ်နှမှာတင်းနေရကြက်နေတယ်မဖြစ်စေနဲ့ဆိုင်ငယ်တဲ့နဲ့သတိထားခဲ့ရမယ်ပြင်စိတ်ကိုလည်းတက်တာနေပါစေသူဝင်တာကိုသိပေမဲ့သူထွက်တာကိုသိပေမဲ့သူဝင်သူဘသူထွက်ကလေးကိုဒါလေးသိပေမဲ့အဲ့လိုလေးနေကောင်းတာကတိတ်ပံက reconfirm ပြန်လုပ်ပေးတယ်အဲ့ဒါတိတ်ကောင်းအဲ့ဒီပို့ဖြစ်တယ်ကဲ3နာရီနဲ့44နာရီနဲ့43မိနစ်တော့ပါပြီကျန်တဲ့သူတွေသွားဆက်ရှိတဲ့သွားရအောင်ပဲဘုန်းကြီးတို့လည်းအမေးချဖြေချဆက်ရအောင်မတင်နေ In this meditation, because to peace and happiness, because to peace and happiness, may this meditation be just peace and happiness. Later, I Patamazo Naima, Dea, Tritamia, and Uredo Season Lepo, John, Damo, with a Katitamasa in Udo, Yazagaron, Diaro, eat some show, machine, the native of my great John Lame, Kate, and Jolona Madi. Painting about the low shoe, Jimmy Goya, the low city, Chandan, Goitam, and Pizo, Jabila. Sadam and the view watch about the Warema, the Warelo, Dona Long, Yao, regular meditation, Chicha, the Yadu, Dinia, Kuzi, Yana, Yavasi. And then what they are time that follow Yava, we do near or meet we can't diamond.